ညီမနာမည်အရင်ကရိုက်တင်ယောက်ျားလေးနာမည်ကတော့ကျော်ထက်ဆန်ပေါ့နော်အညီကို၃ယောက်ကျော်ထက်ဆန်ကောင်းထက်ဆန်ထူမြတ်ဆန်ဆိုပြီးတော့ရခိုင်ပြည်နယ်တာဝန်ယူပါပါတဲမကလင်းလက်တောက်ပါတဲ့ဘွားမျိုးပို့လူချင်းလေးရပေါ့နော်ညီမငယ်လေးရဲ့အိမ်မက်ကဟိုကိုကဆင်းမြစ်ပေါ်မှာလင်းလက်တောက်ပါနေတဲ့လူတယောက်ဖြစ်ရှင်တယ်ညီမကိုကိုကိုလည်းဖြစ်မယ်လို့လည်းမထင်ထားခဲ့ဘူးအခုကျတော့ကံအကြောင်းတရားတစ်ခုကြောင့်မလို့ညီမစိတ်ထဲဖြစ်ရှင်တဲ့ဟာလေးဖြစ်လာတာပေါ့နော်ဖြစ်လာဆိုသူများလူမျိုးလည်းဘာမှတက်တန်လည်းမရှိသေးဘူးဘာလို့ဆိုမနှစ်ကညီမရှင်းလာပိုင်းလောက်ကမှစစ်ပိုးရင်ဆိုလူများတည်ရလေဟိုဒီလားတော့ဆိုညီမတနစ်တောင်းမရှိသေးဘူးဘာမှမရှိသေးဘူးဗောနော်ဘာမှမရှိသေးတဲ့အချိန်လေးမှလည်းညီမဘာဖြစ်ဟိုကောတခုခုဖြစ်တယ်ဟိုမိတ်တကလည်းအတိမတ်ပြုတယ်ဒီနေ့ပြည်လောကထဲကလူတွေတချို့ကလည်းအတိမတ်ပြုပေးတယ်အဲ့ဒီအတွက်နဲ့တည်းလည်းညီမအများကြီးကြည်လဲကျင်တဲ့ကျေးဇူးတွေတင်ပါတယ်ဒါပေမဲ့ဟိုကိုကိုတန်းလည်းတခြားညီမဟိုလူတွေမသိရင်မလည်းကိုမဆွတ်လို့ထားရတဲ့အရာကြီးအများကြီးရှိပါတယ်မိသားစုနဲ့အတူနေရတော့ဟိုညီမတို့အရင်တော့ဆိုကိုမိသားစုနဲ့တိုက်ဝန်နေတာများပြီးတော့ညီမတို့အောက်ကအငယ်လေးကအရန်ရှိကြတယ်ရန်ချောသူတို့ကသူတို့နာပါပဲနေစေချင်တာပေါ့ညီမအဲ့တော့အဲ့ဒီမှာနေတော့ဒါမှစိတ်ကဟိုငါကြိုင်တိုင်းနေဘာမှမဖြစ်တော့ဘူးလားမသိဘူးအသက်တွေပဲကြီးတော့ရပေါ့နော်အဲ့ဆိုရင်စိတ်လေးလည်းရှိနေတာပေါ့အဲ့ကြောင့်မလို့ကိုအရေးစွန်ပြီးတော့တက်လာတဲ့အချိန်မှာဒီမျိုးလေးဖြစ်သွားတာပေါ့သူတို့ကတော့ကိုမွေးထားတဲ့ဒါသမီးဆိုသူတို့ကတော့ငယ်လေးတည်းကပဲညီမဒီစိတ်ရှိရဲဆိုတာတည်ပြီးတာပေါ့เนาะအာငယ်လေးတွေကသူတို့ကတော့ဟိုသူတို့ဖက်ကအပိုင်းပေါ့သူတို့ဒါလည်းမျိုးသုံးပါလေပြုပြင်တယ်ဒါမဲ့အခုဟိုဒီလိုပုံစံနေတဲ့ဟာတော့အရင်တော့ကတော့မိဘတွေကသဘောမတူဘူးပေါ့ဟိုသဘောမတူဘူးဆိုတာလည်းမကြိုက်ဘူးပေါ့သူတို့ကတော့သူတို့ဒါတယောက်ဒီလိုမျိုးနေတဲ့ဟာမျိုးသူတို့ကအသိမကြိုက်ပါဘူးညီမအရင်တော့ကဆိုရင်ဟိုနည်းနည်းလေးว่าลุงแกและลุงแกซ้อบ่เนาะอ้ออเปียนนี่ฉอกตวาอาละเยเยเยดิสออเมียนอยันไนท์ติแลออกဖြစ်တာဗောအာစိတ်ကိုပြောပြောရှင်အရန်နေဖြစ်တယ်အခုနောက်ပိုင်းကြာတော့တိတ်အလောက်ကြီးမလုံဖြစ်တော့ဘူးညီမအခုဒီအလုံးလဲလုံလာတဲ့နောက်ပိုင်းမှာမဖျားတရားလဲပို့ပြီးတော့လုံဖြစ်တယ်အခုဆိုညီမအဋ္ဌထန်နေလဲဝင်တယ်ဗောเนาะညာဆိုပတိတွေစိတ်ပါနေညီမဒီကိုအားနေတဲ့ချိန်ကြီးဆိုတော့အခုနောက်ပိုင်းကတော့ဖျားတရားဖို့ပို့လုံဖြစ်လာပါတယ်အဲအရင်တော့ထလည်းပို့ပြီးတော့ကိုယုံကြည်သက်ဝင်လာတယ်ကိုအဲ့ဟာကိုတကယ်လို့တော့တကယ်ကိုအတွက်လည်းအထောက်ပံ့ပေးတယ်ဆိုတော့တိလာတော့ကျွန်မအဲ့ဟာကိုပို့ပြီးတော့လှုပ်ဖြစ်လာတယ်အေးတန်းတန်းလေးနဲ့နေခြင်းလို့ပေါ့နော်သိပြီးတော့လည်းစိတ်တွေလည်းမရှုပ်ထွေးခြင်းတော့ဘူးကားတယ်လေဟိုအရန်စိတ်နေရတဲ့ဟာမျိုးကြီးရှိတယ်။အစင်မပြေတဲ့ဟာတွေပေါ့နော်။ကိုကဒီလိုကိုလှုပ်ဒါလုံးနေရလူတွေညီမတော့အရန်ဟိုလှပကြောရှင်အစင်ပြေတယ်လို့မြင်ကောင်းလိုက်မြင်လိမ့်မယ်ဒါပေမဲ့နောက်ကွယ်မှာကိုတိုင်းအဲ့လိုမျိုးဖြစ်ပေါ်တယ်ကိုတိုင်းကိုဟာနဲ့ကိုပဲအဓိကဟိုအခက်ခဲတွေအားလုံးကကိုဟာကိုပဲကြော်ပြခဲ့ရတာများတယ်ဘသူကူညီမလည်းပါပဲနဲ့အခါတလေအရန်ပင်မန်းနေတော့ပင်မန်းတယ်လို့လည်းမညီရဲဘူးပေါ့နော်အဲ့တော့ကိုကိုယ်တိုင်ရွေးထားတဲ့လမ်းဆိုတော့ကိုကဘာမှပြန်ပြောပြခွင့်မရှိဘူးဟိုဘာမှတော့စိတ်အားငယ်စရာမလိုဘူးလို့ပဲပြောချင်တယ်ညီမကတော့ဘာလို့ကိုရှိမှကိုရှိမှဖြစ်သွားနေကြတဲ့ဒီမိမရှာကြီးတွေဆိုအောင်မြင်တဲ့လူတွေဆိုလည်းအများကြီးပေါ့နော်ကိုကကိုမိမရှာဖြစ်တယ်ဆိုပြီးတော့လည်းအားငယ်နေစရာလည်းမလိုဘူးခြံထဲမှာပုန်းခွင့်နေစရာလည်းမလိုဘူးဒါကြီးကကိုကမွေးကလေးကဒီစိတ်တွေအားလုံးဖြစ်လာကြတာလေဒီကကြီးမှလျှောက်တယ်ဆိုတဲ့စကားကိုလည်းလက်လက်မခံဘူးအဲ့ဒါကပြင်ကမသိတဲ့လူတွေပြောနေကြတာပေါ့နော်မင်းရှာရဲ့စိတ်ကိုဆိုရတဲ့သူတို့ကိုယ်တိုင်မင်းရှာဖြစ်မှတန်းလေသူကနားလည်းပြေးနိုင်ပါလေအပြင်ကဒီ straight sit sit ယောက်ျားစိတ်မိန်းမစိတ်တွေကနားလည်းပြေးဖို့ဆိုတာခက်ခဲတယ်အခက်ခဲတဲ့အတွက်ကိုလည်းညီမအပြစ်လည်းမပြောပါဘူးဒါကတော့ဟုတ်တယ်လေသူတို့အတွေ့နဲ့ညီမတို့တွေကတူမမတူတာကိုဘွားနဲ့ကိုပဲပေါ့နော်ဒါကိုဘွားကိုကိုသာအကောင်းဆုံးဖြစ်အောင်တိဆောက်သွားမယ်ကိုကိုလည်းမှန်ကန်အောင်နေမယ်အဓိကမဟုတ်တာရင်မလုပ်ပဲနဲ့မှန်မှန်ကန်ကန်လေးနေမယ်ဟိုကိုကိုကိုလည်းကြိုးစားတာနဲ့ကိုဘာဝါဒနာပါလဲမင်းရှာဆိုလို့ရှိရင်အတတ်ပညာတစ်ခုတော့ရှိရမယ်အေးအဲ့တတ်ပညာတစ်ခုကိုကိုကလုပ်Thank you.
ဟိုနိုင်ငံတကာမှာရောလည်းပဲအရင်ကအောင်မြင်နေတဲ့မိမချာရယ်ဆိုအများကြီးပဲဒီလူပညာလုံးမှာတင်းလို့မဟုတ်လူပညာအင်ဂျင်နီယာတွေဆရာဝန်တွေအများကြီးရှိတာပေါ့နော်အခုဆိုဒီလွတ်တော်တွေတဲ့ကိုလည်းပါဝင်မှုဒီမိမချာရယ်ကြိုးစားနေကြတာပဲနောက်လည်းဖြစ်လာမယ်လို့တော့ညီမကယုံကြည်တယ်နေရာတစ်ခုဒီထက်မကရလာမယ်လို့ထင်တယ်အဲကြောင့်မလို့ဘာမှအားငယ်နေကြလည်းမလိုဘူးပုံရှုံနေကြလည်းမလိုဘူးအဓိကကိုကားအောင်နေကိုကားအောင်နေမြားရရလည်းဘာမှပြောလို့လည်းမရဘူးနောက်ပိုင်းနောက်ပိုင်းကိုမိမိချဒီ AGTV လောကကြီးလည်းပို့ပြီးတော့လူတွေနားလည်လာပါစေလို့လည်းညီမစုမယ်စုတောင်းတာပေါ့အဲ့လိုလည်းဖြစ်လာမယ်လို့လည်းထင်ပါတယ ကိုရကိုထဲမှာလာဒီတိုင်းဒီနေပိုင်းသွားလို့ရှိရင်ကိုကဒီတိုင်းပဲကောင်းကောင်းမွန်မွန်ဝတ်စားထားလဲကောင်းကောင်းမွန်မွန်ပဲဟိုပြင်ဆင်လဲကောင်းကောင်းမွန်မွန်ဖြစ်လျက်တောင်မှလူတွေကတော့ဖြတ်သွားရင်ပါဇက်လေးတော့တရားလိုက်ရမှာအာကိုမလည်းမွန်မင်းကလေးလည်းကြုံမှာပေါ့မင်းကလေးတယောက်တည်းလျှောက်သွားရင်ယောက်ျားလေးပါဇက်တရားလိုက်ရမှာအကိုလည်းလွားလိုက်ရင်ပါဇက်တန်အဲ့သူတို့ကဘာမှမဟုတ်ဘူးမလဲဒါမင်းကလေးကိုမှကြတော့စိတ်နှောင့်ချက်ဖြစ်ရတာပေါ့ဥမာကားတစ်စီးခတ်သွားလို့ကားပေါ်ကြကအော်ခဲ့တယ်ဆိုရင်သူ့ကားကတော့ထပ်သွားပြီကြံခဲ့တာကိုအဲဒါပေါင်းဝင်ရလူကိုပဲကြည့်နေသူဆက်သွားတာအဆင်မပြေတော့ဘူးအဲ့ဒီစိတ်နှောက်ချက်တွေခံရပါတယ်အများကြီးဒီနည်းပညာအလုပ်လေးလည်းလုပ်တယ်အရင်တော့ဆိုရင်လည်းညီမကိုအင်တာဗျူးလို့ရှိရင်ဒီ AGTV တက်ပါလေလုပ်ပေးလဲဆိုညီမကဖြေတော့ဖြေမဲ့လဲဟိုဒေတာချာလဲဆိုလက်ကန်ပြစီရညီမမရှိဘူးပေါ့နော်ဒါပေမဲ့ညီမစိတ်ထဲမှာလဲလုပ်ပေးခြင်းနဲ့ဟာလေးရရှိနေတယ်ရှိနေတဲ့အခါကျတော့အခုဒီ ING ကိုတော့စင်တာနေပြီးအလုပ်ခေါ်တော့ညီမအလုပ်လျှောက်လိုက်တယ်အလုပ်လျှောက်လိုက်တော့မထိမပတ်နဲ့အလုပ်ရသွားတာပေါ့နော်အလုပ်ရသွားညီမအဲ့ဒီမှာဒီကိုဒီ MSN နေကိုမိမိချာလေးတွေတကယ်လိုအပ်နေတဲ့လူတွေအာယောဂရှိနေတဲ့လူတွေဆိုလို့ရှိရင်ညီမတို့သွေးစစ်ခိုင်းပြီးတော့အဲသူတို့စိတ်တောက်ဖို့အတွက်တိုက်တွန်းပြီးအားလေးလှုပ်ရှင်တယ်ပေါ့ညီမပထမလှုပ်ခါစားကတော့ဟိုကိုဒီလှုပ်အားနေတဲ့အချိန်မှာအလုံးလေးရှိနေတော့ဘာလို့ပြောဟိုဝင်ငွေလေးလည်းရှိနေတယ်လာစာလေးလည်းရတယ်ဟိုပြင်းလည်းမပြင်းရတော့ဘူးဆိုတော့စိတ်တစ်ခုလည်းပဲဝင်လိုက်တယ်ဒါမှတကယ်လှုပ်တဲ့အချိန်ကျတော့မှဩဒီလှုပ်ကတကယ်ကုသိုလ်ရတာပါလားပေါ့နော်တကယ်သူတို့လိုအပ်နေတဲ့လူတွေကိုယ်တကယ်ဟိုအားကိုးတကြီးဖြစ်တဲ့အချိန်ကျမှကိုယ်စိတ်ထဲမှာအဲ့လိုလေးခံစားလာရတယ်။အုံကသူတို့လိုပေးလိုက်ရတာတော့ဟိုဘာဖြစ်ပတ်ဆိုင်ရတာမရတာထက်ကုသိုလ်လေးတော့ရသွားတယ်ဆိုပြီးတော့ဟိုအလှူတွေတန်းမှာလည်းဆေးအလှူကအမျက်ဆုံးလို့ကြားဘူးတယ်ပေါ့နော်။အဲကြောင့်မလို့ညီမဒီတကယ်ဆေးလိုနေတဲ့လူတွေကိုညီမကိုယ်ကိုယ်တိုင်ဆေးပေးလိုက်ရတယ်ဆိုတော့ဘာပြောသူတို့ပြန်သွားပြီးတဲ့အချိန်မှာကိုယ့်ဟာကိုယ်ပီတိလေးဖြစ်တာပေါ့။နောက်ဆိုတော့ဖုန်းကြီးဆွလို့အမကြီးအဆင်ပြေတယ်ဘာညာဆိုလဲကြားရတော့ကဝမ်းသာတယ်အင်းတော့လည်းစိတ်ရှိရဆိုမဲ့ဒီတိုင်းကိုယ်စိတ်လေးနဲ့ကိုယ်ပဲပေါ့နော်ဒါပေမဲ့ခုနောက်ပိုင်းကျတော့ကိုယ်ကလည်းကော်မရှယ်ရိုက်နေတဲ့အခါကျတော့ဟိုဒီကိုယ်ရိုက်တဲ့ကမ်းလှမ်းတဲ့လူတွေအတွက်လည်းကိုကအဆင်ပြေစေချင်တယ်အဲအကြောင်းကိုလို့အုံးကမှလိုအပ်တဲ့ဟာလေးကိုတော့ပြုပြင်အောင်ပါပဲဆိုပြီးတော့ဒီမှာဒီခွဲစိတ်ဖို့ကိစ္စလေးတွေကိုစဉ်းစားထားပါတယ်တစ်ခုချင်းတစ်ခုချင်းလုပ်သွားမယ်ပေါ့နော်အရှိရအေးဆေးဆေးပါပဲဒီတိုင်းလေးအေးဆေးဆေးပါပဲဒီမှာအရင်အပူတွေလည်းမလိုချင်ဘူးပေါ့နော်ဒီမတော်မင်းမချိုင်းနဲ့အရှိရေးဆိုတာလည်းတစ်ခါတလေကြတော့ပြန်စဉ်းစားလိုက်တော့ဆန်ကောဆန်ပါရဲ့လားတော့တွေးဖြစ်တယ်ဒါပေမဲ့လည်းဟိုကိုယ့်အတွက်ကံအကျိုးပေးခါလည်းမလိုရှိပဲလို့ဆိုတာမသိနိုင်ဘူးလေမတော်အေးဒီအခုဘာမှကိုကယောက်ျားဆေးဆေးမိန်းမဆေးဆေးဖြစ်တယ်ဆိုရင်ဘလို့ပဲပြောပြောယောက်ျားလေးရှိသူမင်းကလေးရှိသူကတော့တော်တော်ရှိလာပါပဲ။အုံညီမတို့ဒီအတိတ်ကကိုဘာရေလောက်ခဲ့လဲကိုဘာရေမားခဲ့လဲကိုလည်းမသိဘူးဒီဘက်မှာကိုဒါပေးဆက်နေရတဲ့ဝေကြီးတစ်ခုဆိုလဲညီမဒီဘက်မှာကြည်အောင်ပဲဆက်သွားခြင်းနဲ့သွားနေတဲ့အစီအစဉ်လေးကတော့ surprise let's go စ
surprise season လေးကတော့ပျော်ရွှင်စိတ်လှုပ်ရှားစရာတွေယူလာခဲ့ပါပြီ။ခါရတော့ကြောင်ကြိုကြောင်ကြားတဲ့နေရာကိုပဲတော်ပြီးတော့ပေးကြမယ်။ပျော်ရွှင်ခြင်းလက်ဆောင်ပေါ့နော်အဓိကအဲ့ဒါကိုပေးချင်လို့မှရောက်လာ။ထားထားတဲ့တယောက်တင်းရဲ့ရှိကိုအချိန်မီရောက်လာပါလိမ့်မယ်။သူပဲအချိန်မှဘလို့ရောက်လာမလဲဆိုတာကတော့ surprise အဖွာကိန်းမခွဲဘူးလား ခွဲမှုဘူးဘန်တော့ရောက်နေရဲ့ဟိုအရလေအဖေါ့မုတ်တေပါရေပို့တာရှိလားပုံမှန်မဟုတ်ဘူးလားဘူး